ဗိုလ်နဂအဖွဲ့သားတွေကိုဖမ်းဆီးမှုနဲ့ပတ်သက်ပြီး NUG အစိုးရရဲ့သဘောထားသမရယုံပြောရေးဆိုခွင့်ရှိပုဂ္ဂိုလ်လာရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးတင်ဆက်ပေးခြင်းပါတယ်။လက်နက်ကင်တော်လန်ရေးဖြစ်ပွားနေတဲ့ကာလမှာတော်လန်ရေးအဖွဲ့အချင်းချင်းပြဿနာတက်တာဟာအလွန်အနေရကြီးတယ်လို့နိုင်ငံရေးခေါင်းဆောင်စစ်ရေးခေါင်းဆောင်တွေကယူဆကြပါတယ်။အခုလောလောဆယ်ကမ်ဘလူးနယ်ဘက်မှာဗိုလ်နဂအဖွဲ့ကလူတွေအဖမ်းဆီးခံထားရပါတယ်။ဘလို့ဖြစ်ပျက်ခဲ့တယ်လဲဆိုတာဘိုနဂါနဲ့ BNRA အဖွဲ့ကိုဆက်သွယ်မေးမြန်းပြီးအသေးစိတ်တင်ပြခဲ့ပါတယ်။အကောက်ယူအတင်းဆောင်မဖြစ်ရအောင်အချက်လက်တော်တော်များများကိုပြည့်ပြည့်စုံစုံတင်ပြခဲ့ပါတယ်။ကမ်ဘလူးခရိုင်ဘက်ကဖားနဲ့ PDF တွေရဲ့သဘောထားကိုတပြိုင်တည်းတည်းတင်ပေးဖို့ကြိုးစားပေမဲ့အဲ့ဒီရက်မှာအဆက်အသွယ်မရခဲ့ပါဘူး။ပြီးခဲ့တဲ့ရက်အနည်းငယ်မှာတော့ကမ်ဘလူးခရိုင်ဘက်ကတာဝန်ခံကိုပြည့်စုံဝင်းမြင့်ကိုဖုံးဆက်သွယ်မေးမြန်းခဲ့ပါတယ်။မကြာခင်ကြေညာချက်ထုတ်ပါမယ်။အခုဘာမှပြောခွင့်မရှိပါဘူးလို့ပဲဖြေကြားခဲ့တဲ့အတွက်ပကဖက်ကရှင်းလင်းပြောကြားချက်အသေးစိတ်ကိုမသိရသေးပါဘူးအမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့အခုလိုဖြစ်ပွားတဲ့ပြဿနာပေါ်မှာဘယ်လိုသဘောထားမျိုးရှိတယ်လဲဆိုတဲ့အချက်ကအလွန်အရေးကြီးပါတယ်ဒါကြောင့်အစိုးရသဘောထားကိုတည်ဖို့အတွက်သမရယုံရဲ့ပြောရေးဆိုခွင့်ရှိပုဂ္ဂိုလ်ဦးကျော်စိုးကိုဆက်သွယ်မေးမြန်းထားပါတယ်ဟုတ်ကဲ့ခင်ဗျအားလုံးမင်္ဂလာပါခင်ဗျဘာပေါ့အခုဒီကျွန်တော်အနေနဲ့တော့ဖြစ်စဉ်ကအတိအကျတော့ကျွန်တော်ကာကွယ်ရေးဘက်ကပုံကိုပြောပြဖြစ်တယ်နော်ကျွန်တော်တို့တိသားတော့မှာတော့ဒီမှာဒီကျွန်တော်တို့စစ်အမှတ်စစ်တာတိုင်းပေါ့ A area ကိုပေါ့ငါတို့တက်တဲ့ဝင်လာတာရှိတယ်အဲ့တော့ဟိုထိမ့်သိမ့်ဒီထိမ့်သိမ့်တော့ထိမ့်သိမ့်တော့ဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီမှာကျွန်တော်တို့ဒီဟိုအီတောင်ကြီးဆောင်ရွက်နေတယ်ဆိုတော့လည်းကျွန်တော်ကြားသိရတယ်ပေါ့နော်ဟာဆိုတော့အဓိကဖြစ်စဉ်အဓိကတော့ကျွန်တော်တို့စစ်ရေးတောင်းရှိတဲ့ပုံကိုကာကွယ်ရေးဘက်ကပုံကိုရတော့ဟာဖြစ်စဉ်ဟိုအသေးစိတ်ကိုသိပါလိမ့်မယ်အဲ့ကျွန်တော်ပြောနေတာကတော့ဒီအခုဟိုဒီတော်လည်းရဲ့အချိန်ကာလမှာပေါ့နော်စစ်ဖြစ်နေတဲ့အချိန်ပေါ့စစ်ဖြစ်နေတဲ့အချိန်မှာကျတော့ဟိုတနီယာကိုဟိုဒီတစ်ဖက်စီကအဖွဲ့အစည်းတစ်ခုကလို့ပြောအထက်ကဖွဲ့စည်းတစ်ခုကလို့ထိချုပ်ထားတဲ့နေမျိုးနောက်လည်းတစ်ခါတစ်ဖက်စီကသွားမယ်ဆိုရင်တို့တင်ကြောင်းကြတာတို့ညှိတိုင်းဆောင်ရွက်တာတို့ရှိဖို့လိုအပ်တယ်ဆိုတော့လည်းအကုန်လုံးတော့နားလေကြတယ်နားလေကြပါဘူးဆိုတော့အဲ့ဒီမှာဒီလိုမျိုးဖြစ်သွားတာတော့မစိတ်မကောင်းစရာတစ်ခုပေါ့နော်ဆိုတော့ဒီတော်လည်းရဲ့အင်အားစုတွေကြားမှာတစ်ခုတစ်ခုညှိတိုင်းဆောင်ရွက်ဖို့လည်းလိုပါတယ်ဒါမှမဟုတ်ရင်အထင်မြင်မဟုတ်စရာတွေဖြစ်သွားနိုင်တယ်ပေါ့နော်အခုလိုကိစ္စကြည့်လို့ဆိုရင်ဒါတော့ဒီဟိုဒီစစ်တေသဟိုဘူဝစစ်တပ်မှာတာဝန်ရှိတဲ့စစ်ကောင်းဆောင်တွေကသူတို့ရဲ့လုံခြုံရေးအစီအမံရောက်လို့စီစဉ်တာဖြစ်နိုင်ပါတယ်။ဒါပေမဲ့လည်းဒီတော်လင်ရေးအဖွဲ့အစည်းအချင်းချင်းကြောင်းမှဖြစ်တဲ့ခါကျတော့ပြီးနိုင်ပြီးတော့ဆောင်ရွက်သွားလို့ရမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ဆိုတော့အခုဒီပြဿနာမှကြာခင်ဖြစ်ရှိနိုင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့အဓိကတားပြောချင်တာကတော့ဒီလိုအချိန်မှာဟိုဒီအချင်းချင်းပြီးနိုင်ပြီးတော့ဆောင်ရွက်တာအကောင်းဆုံးဖြစ်မယ်။ဘလို့လားအဲ့အထင်မြင်လွဲစရာလည်းမပေါ်ဘူးပေါ့နော်။နောက်ဖြစ်လာတဲ့ပြဿနာကိုလည်းညှိနှိုင်းပြီးဆောင်ရွက်ဖို့တူမယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။အခုဘိုးနဂါတို့ကပြောနေတာကသူတို့ကဟိုအဲ့ဒီစစ်တေသားတွေကိုဝင်ရောက်လာတာမဟုတ်ဘူး။သူကငကိုရဲကအဲ့ဒါစစ်တေသားအဲ့ဒါနယ်မြေမှာရှိနေကြတဲ့နယ်မြေကနေပါလို့သူကအဲ့လိုမျိုးပြောတယ်သူကဟိုပလဲကနေပြီးတော့ကြတော့ဒီအဲ့ဒီဘက်ကိုဝင်လာတယ်ဆိုတဲ့သဘောမဟုတ်ဘူးအဲ့ဒီနေရာမှာငကိုရဲကရှိနေတဲ့လူတွေလို့ပြောပါတယ်ဆရာအဲ့ဒီအချက်နဲ့ဟိုကွဲလွဲနေပါတယ်ကျွန်တော်ရရှိထားတဲ့အချက်နဲ့ဆိုရင်တော့ကွဲလွဲနေတော့တော့ပြောပါမယ်ခင်ဗျဘာလို့လဲဆိုတော့ဒီမှာဒီစစ်တေသားတွေဝင်လာတာအရင်ကတည်းကလည်းဒီတေသားကဒီကျွန်တော်ခေါ်တာဟိုဒီကမတင်စစ်တေသားဒီအဲ့ဒီနေရာမှာဟိုဖြစ်တဲ့ဟိုဒီပြဿနာဖြစ်တဲ့နေရာမှာဆိုရင်လည်းဒီစစ်တေသားကနေပြီးထိန်းချုပ်ထားတဲ့ဒေတာဖြစ်တယ်ဒါကြောင့်လည်းဒီလိုမျိုးဖြစ်တယ်လို့ကျွန်တော်နားလည်ပါတယ်။ဆိုတော့ဟိုကျွန်တော်သိထားတဲ့အချက်နဲ့ဟိုသူတို့ဘက်ကထုတ်ပြန်တဲ့အချက်နဲ့ဟိုအနေနဲ့ဆိုတော့ကျွန်တော်သတိထားမိပါတယ်။ကျွန်တော်တို့သိသလောက်ဆိုလို့ရှိရင်အခုဒီလိုမျိုးဟိုပြဿနာတက်တာကဘုနဂါတို့ဖွဲ့တွဲနေတယ်လည်းမဟုတ်ခဲ့နဲ့။ကျွန်တော်တို့ဟိုပြီးခဲ့တဲ့နှစ်ပတ်လောက်ကလည်းကျွန်တော်တို့ PDO PDA ဒီပြည်သူ့ဒီမိုကရက်တစ်တက်မတော်ဖွဲ့သား6ယောက်ကိုဆန်းစီတာမျိုးရှိတယ်။နောက်ဟိုနေရာတော်တော်များများမှာလည်းကျွန်တော်တို့ဟိုဒီ NUG ရဲ့လက်အောက်ခံမဟုတ်တဲ့သူကိုဒီစကိုင်းထဲမှာမရှိစေချင်ဘူး။ NUG ရဲ့လက်အောက်ခံမဟုတ်တဲ့သူကဟိုတရားဝင်မဟုတ်ဘူးတရားမဝင်ဝင်တဲ့ဟိုလက်လက်ကဲအဖွဲ့ကြီးဖြစ်တယ်တချို့နေရာမှာဆိုရင်အကြမ်းဖက်အဖွဲ့ကြီးဖြစ်တယ်လို့တော့မှအဲ့လိုမျိုးကြိုးကြတဲ့အတန်တွေကကျွန်တော်တို့တစ်ချိန်မကကြားရပါလေဆရာအဲ့ရောဟို NUG မှာအဲ့လို policy ပဲတကယ်ရှိနေသလားဒါမှမဟုတ်လို့ရှိရင်ဒါဟိုအောက်ချိန်မှာပဲဖြစ်နေတာလားဟိုအဲ့ဒါလည်းပတ်သက်ပြီးတော့နည်းနည်းရှင်းပြပေးပါဦးဟုတ်ကဲ့ခင်ဗျကျွန်တော်အဲ့တော့ဟိုအဖြေမိကုန်းမဖြေခင်ပေါ့ကျွန်တော်ကြိုးကြချင်တာပေါ့ကျွန်တော်တို့ဟိုယာယီတမနာကြီးကြိုးကြတဲ့ဟာသူကြုံရင်ကြုံလို့ကြိုးကြတာရှိပါလေမိကုန်းတွေထဲမှာလည်းထည့်ပြီးကြိုးကြရှိကျွန်တော်မှမိဖက်တီတော်တော်ရင်အားစုကြီးမိဖက်တီဖြစ်အောင်မိဖက်တီအချင်းချင်းညှိနှိုင်းပြီးဆောင်ရွက်ရမယ်ဂျန်သူမဖြစ်အောင်အဲ့မှာမဟာမိတ်တွေဆိုတဲ့ပုံမှန်ခိုင်မအောင်မဟာမိတ်တွေအချင်းချင်းပုံမှန်ခိုင်မအောင်စောက်ပြီးဆောက်အောင်လုပ်ရအောင်နော်အဲ့လိုလမ်းညွှန်ထားတာရှိတယ်ဆိုတော့အခုနောက်ပြီးတော့အကြမ်းဖက်တို့ချိန်ရတာဒီဒေသခံဟာအခွင့်အရေးတွေချိန်ရခွင့်မရှိဘူးအစိုးရတော့ချိန်ရတယ်ကျွန်တော်တို့အစိုးရအနေနဲ့ဒီဝင်ချိန်ရတာနဲ့အကြမ်းဖက်စီရင်နေရှိပါတယ်ဒီထဲမှာလည်းအခုတော့ပြောတဲ့အခွင့်အရေးတွေဟာတော့ကျွန်တော်တို့မသိပါဘူးဆိုတော့ဒီအကြမ်းဖက်အခွင့်အရေးတွေသတ်မှတ်တယ်ပြောဆိုလဲဆိုတော့ပုဂ္ဂလိကဒူးချင်းနေနဲ့တို့ဘာသူတို့ပြောတာဖြစ်မယ်ဒါအစိုးရရဲ့ဘူဘာတော့လည်းမဟုတ်အစိုးရလည်းဒီပြောဒီလိုမျိုးမရှိဘူးအစိုးရတော့ဒီတော်လိုင်းအရေးဆိုရင်ဂျားထဲမှာတူးနဲ့တူတစ်ခွက်နဲ့တစ်ခွက်ပေါ်ပြောခိုင်ခံမှာတိစောက်ကြဖို့ဒီကျွန်တော်တို့ရဲ့ဒီ common structure အမှတူတူမရှိတော့မှာတူတူညှိနှိုင်းဖြစ်ဒီတက်ပေါ်တွေပေါ်ဆောင်တဲ့ခါမှာညှိနှိုင်းပြီးတက်ပေါ်တွေပေါ်ဆောင်မှုဆိုတော့ကျွန်တော်တို့ရဲ့ဘူပါတော့တော့ပြောဖြစ်နိုင်တော့ဒီတော်လည်းရအောင်မြင်တာလေအခု1027 2029နောက်ပိုင်းမှာအချိန်ဝင်နေမြင့်တာနေရာတွေထိလိုက်ကျွန်တော်တို့ရဲ့ဒီ common structure
ဒီ COC အမေ့ဘေးစနစ်ပုကံမှုစနစ်အားကောင်းတဲ့နေရာတွေပါအောင်ပွဲကြီးကြီးတွေဆင်နွှဲနိုင်တော့ဒါကြောင့်လည်းဒီလိုမျိုးကျွန်တော်တို့အမေ့ဘေးစနစ်ဟိုတစ်ခုတည်းအောင်ပါဝိုင်းဝန်းပြီးတိစောက်ဖို့အတွက်စူးစမ်းတယ်ဒါပေမဲ့မတက်နိုင်မဖြစ်နိုင်သေးတဲ့အချိန်မှာညှိနှိုင်းကြဖို့လိုတယ်ဆိုတာရှိပါတယ်အဲ့တော့အဲ့ဒါလေးတော့ဒါတော့အစိုးရမျိုးပါတော့ဆိုတာပြောကြောက်ချင်ပါတယ်အဲ့လိုမျိုးပြဿနာတွေဖြစ်တဲ့ဟာတွေလည်းဟိုကြားတယ်ကြားတဲ့ဆိုတဲ့ခါမှာတစ်ခုပေါ့နော်စစ်ရေးကဏ္ဍကြတော့ကျွန်တော်တို့စစ်ရေးကဏ္ဍကြကျွန်တော်ပြောသူစစ်တေသရဲ့စစ်တေသမှုတွေဟာတက်မှုတွေကနေပြီးတော့စစ်ရေးကဏ္ဍမှာဘယ်လိုယူဝါချောင်းမယ်ဘယ်လိုအရေးယူဆောင်ရမယ်ဆိုတော့တို့တော်လိုက်အချိန်ဟိုလောက်ကဆောက်ရတာရှိတယ်ဆိုတော့ကျွန်တော်ပါတီက dashboard ပေါ့ကျွန်တော်မှာ dashboard ပေါ်ဖြစ်တာမဟုတ်ဘူးဒါပေမဲ့ဒီလိုအချင်းများတာစကားများတာဟိုကနားလည်မှုလွဲတာရှိတယ်ဒါပေမဲ့အဲ့လိုမျိုးတွေတောင်းတယောက်ညှိနှိုင်းပြီးတော့ဆောင်ရွက်သွားမယ်ဆိုရင်ဒီပြဿနာတွေကိုမဖြစ်ခင်မှာတူတူရှောင်လွှဲနိုင်မယ်တခုနေရဟိုတစ်ခွက်နဲ့တစ်ခွက်တူတူညှိနှိုင်းအသိပေးပြီးဆောင်ရွက်ခြင်းအဖြစ်ဟိုဒီလိုပြဿနာတွေရှောင်လွှဲနိုင်ပြဿနာဖြစ်ခဲ့ရင်လည်းဖြစ်ခဲ့တဲ့အခါမှာအချင်းချင်းညှိနှိုင်းပြီးတော့ဆောင်ရွက်ခြင်းအဖြစ်ဘယ်လိုအားလဲပြဿနာတွေဖြစ်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဒီရှာစီကိုဒီဟို report တက်ပြီလားအချင်းကလည်းရောက်ပြီလားတော့မပြောရပါဘူးခင်ဗျာဟိုဆရာတို့တည်ကလားမတည်ကလားတော့မပြောရသေးဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့ဒီနေ့မှာပဲဟို PLA ကနေပြီးတော့ကျွန်တော်ဒီစာတင်ထားတယ်ဟိုဒီဆိုင်တိုင်းကဒီ MOD ဆိုင်တိုင်းကဆိုင်တိုင်း MOD ကိုစာတင်ထားတယ်ဆိုပြီးကျွန်တော်ဟိုစာထုတ်လိုက်တာအဲ့စာထုတ်လိုက်တာကျွန်တော်တို့တွေ့ရပါတယ်အဲ့စာမှာဆိုလို့ရှိရင် TLA ကညမှုပဲကိုသူတို့တက်သွားဖို့အတွက်ခီးထွက်လာတယ်ခီးထွက်လာတဲ့အချိန်မှာရွှေဘုံမှာဒီ PDF တက်ရင်းသားကနေပြီးတော့ကျွန်တော်ဟိုမသွားဘူးလို့တားတယ်မသွားဘူးလို့တားတော့ကျွန်တော်ဟိုသွားဖို့ရတယ်ကိုထွက်တက်ပြီးညိနေတယ်အဲ့လိုညိနေတဲ့အခါမှာတရင်ကတရင်နစ်ကိုဟိုဆက်ပြီးတော့ခေါ်လိုက်ပြီးတော့ကျွန်တော်ဖြတ်ပါရင်တိုက်မယ်ဆိုတဲ့ပုံစံမျိုးအဲ့လိုမျိုးပြောလို့နောက်ပြန်ဆက်လာတယ်ဆိုပြီးတော့အဲ့လိုမျိုးတွေ့ရတယ်ဆိုတော့ဆရာဟိုတစ်ခုတည်းတစ်ခွက်တည်းနဲ့မဟုတ်ပဲねဒီဟို NFT လောက်ကံဟုတ်တဲ့ Local Effect တော်တော်များများနဲ့အဲ့လိုပြဿနာတက်နေတာမျိုးကိုကျွန်တော်တို့ကြာတာကြားတယ်ပေါ့လေအဲ့တော့ဟိုဒီ energy ရဲ့ဒီအပေါ်ကဘူဝါရကိုဟုတ်ကဲ့မသိကြလားလားအဲ့ဒါဘယ်လိုဖြစ်နေတာလဲခင်ဗျာသက်ပြီးတော့ကျွန်တော်ဒီမှာ information မရှိသေးဘူးအဲ့ထုတ်တဲ့စာတော့ဖတ်ဖြစ်ပါတယ်ဖတ်ဖြစ်တယ်ဒီကဒီ PR ဖတ်ထုတ်တာခုနကတော့ကျွန်တော်ပြောသလိုပေါ့ဒီကတော်တော်စိတ်မကောင်းစရာဖြစ်တဲ့ဟိုဖြစ်စဉ်လေးတစ်ခုပေါ့နော်ဒီမှာဟိုကျွန်တော်တို့ဒီ report ဒီ information မရှိသေးတဲ့တော့ကျွန်တော်အနေနဲ့ပြောဟိုပြောတာတော့ဒီကြတော့မရှိဘူးနော်ဟာကျွန်တော်နားလည်တာဒီ PR စာမှာပါတာကြည့်တဲ့ချင်းအပြင်ချုပ်ပြီးညှိတာတော့မရှိဘူးဒါပေမဲ့ဟိုဖတ်တဲ့ချိန်မှာတွေ့တဲ့ချိန်မှာညှိနှိုင်းတာရှိတယ်အဲ့လိုမျိုးဖြစ်တယ်ဆိုတာတွေ့တယ်နော်ဒါကြောင့်လည်းအဲ့လိုမျိုးဟိုတူးနဲ့တူတူးထင်းချုပ်နေရကိုဒေါ်လာရုပ်ပွဲစီတစ်ခုရဲ့ထင်းချုပ်နေရတစ်ခုကိုတစ်ခုနောက်တစ်ခုဖြတ်မယ်ဆိုရင်ချုပ်တင်ညှိနှိုင်းခြင်းအပြင်ဆောင်ရွက်နိုင်မှုကျွန်တော်တို့ကြည့်ပါတယ်ရန်သူကနေပြီးတော့ဝင်းသားကောင်းကျွန်တော်တို့တွေးကွဲနေတဲ့ဆိုတဲ့အမျိုးတွေမဖြစ်အောင်လို့အထူးသတိထားဖို့လိုအပ်ပါတယ်လို့ကျွန်တော်ပြောကြချင်ပါတယ်ကျွန်တော်တို့ဖက်ဒါတမရရေးဆိုလည်းအများကြီးပြောတယ်ဆိုတော့ရန်သူကကျွန်တော်တို့ဒီစိတ်ဝင်ခွဲအောင်အထင်မြင်မောင်းကိုအမျိုးမျိုးနဲ့လုပ်နေကြနိုင်မယ်တတိရှိရှိနဲ့ဆောင်ရွက်နိုင်အောင်စူးစမ်းကြဆိုပြီးတော့တမရရေးတတိပြခုတော့တတိပြသိမှကြတည်ပေါ့နော်အေးဟိုညညို့ဖို့ဟိုအဲ့လိုမျိုးဆန္ဒရှိတယ်။နောက်ပြီးတော့ဟိုတမလာကြီးကလည်းတော်လိုင်းရဲ့အခွင့်အရေးကိုညီညွတ်ဖို့အရေးကြီးတယ်လို့ဟိုအဲ့လိုမျိုးဟိုသိရတဲ့အတွက်ကြောင့်ဒါတော်လိုင်းရဲ့အခွင့်အရေးကလည်းဒါဟိုဝမ်းမြောက်ဝမ်းသာဖြစ်ကြမှာပါ။ဒါပေမဲ့ဟိုဥကျော်စောကဒီတမလာယုံဘက်ကနေပြီးတော့တာဝန်ရှိရသူဆိုတော့ကြတော့ဟိုတိမတိတော့မဆိုတတ်ဘူးပေါ့လေ။ဟိုကျွန်တော်တို့ကြားသိရတဲ့သတင်းတစ်ခုဟိုအတိပြုထားပြီးသားသတင်းတစ်ခုပါ။ဟိုအပြင်ဘက်ကတော့သတင်းတွေကျွန်တော်တို့တိတ်ချေပဲမျက်ထွက်တာမတွေ့ရဘူး။အဲ့ဒီသတင်းတစ်ခုကပါလဲဆိုတော့ဒီခုဘုန်းကားတွေနဲ့ပြဿနာမဖြစ်ခင်ရပ်ပိုင်းအတွက်မှာပဲ။ plan မြို့နယ်ဘက်မှာကျွန်တော်တို့ဒီပြည်ထောင်စုဝန်ကြီးဌာနကနေပြီးတော့ကျွန်တော်တင်နှက်တစ်ခုလာပြီးတော့ကျွန်တော်ပေးပါတယ်တင်နှက်ကဟိုအကြက်ဖက်မှုတက်ခဲ့ရေးတင်နှက်ဆိုရဲဟိုအမိနဲ့လုတ်ပါတယ်အဲ့ဒီတင်နှက်မှာဒီဟို NFT အစိုးရလက်အောက်မဟုတ်တဲ့အစိုးရနဲ့မပတ်သက်တဲ့လက်နက်ကိုင်အဖွဲ့အစည်းဆိုတာကအကြက်ဖက်အဖွဲ့အစည်းတွေဖြစ်တယ်အဲ့ဒါလိုအဖွဲ့အစည်းတွေကိုတက်ခဲ့ရမယ်ချေမှုရမယ်ဆိုပြီးတော့အဲ့ဒါလိုတင်နှက်ပေးတဲ့အတွက်ဒီတင်နှက်မှာဟိုတင်နှက်ကလူရောက်100လောက်ရှိတဲ့အထက်ကနေပြီးတော့ကျွန်တော်တချို့ကဟိုတိတ်ပြီးတော့မကျေနပ်လို့ပြန်ပြီးတော့ကျွန်တော်ဆောရကတက်ကြတယ်ဘဲဥတွေနဲ့အေးအေးယုံတက်ဆိုပြီးတော့မင်းများနဲ့အဲ့ဒါလိုမင်းများကြီးကနေပြီးဂရော့ဆာဖြစ်ပြီးတော့ကျတော့တင်နှက်က100လောက်ကဟိုဒီစိတ်ဆုပ်ပြီးတော့ကြတော့တင်နန်းကနေပြီးတော့ကြတော့ထွက်ပါလေဆိုတာမျိုးအဲ့ဒါလိုသတင်းမျိုးကျွန်တော်တို့ကြားရတယ်ဆိုတော့ဟိုဒီဟိုအစိုးရမှာအဲ့ဒါလို policy ရှိမရှိဟိုဒီ energy energy လောက်ခံမဟုတ်တဲ့အဖွဲ့တွေကအကြက်ဖက်အဖွဲ့အစည်းဆိုတဲ့ဟိုသဘောထားရှိမရှိအဲ့ဒါကိုဆရာဦးကျော်စောတို့အနေနဲ့သေချာပြောနိုင်လားခင်ဗျဟုတ်ကဲ့ဒီသတင်းတော့ကျွန်တော်ဟိုသေချာမသိတဲ့အတွက်ကြောင့်ကျွန်တော်မှတ်ချက်မပေးချင်ပါဘူးဟောပဲပါတော့မှလည်းကြောက်တယ်ဒါပေမဲ့ကျွန်တော်အစိုးရရဲ့ဟို policy ပေါ့နော်အစိုးရရဲ့ policy မှာဒီအကြက်ဖက်လို့တတ်မှတ်လို့ရတာဒီအညူကြီးအောက်မှာရှိမရှိတဲ့အဖွဲ့အကြံဖတ်မဟုတ်ဘူးလို့အကြံဖတ်လို့တတ်မှတ်တယ်ဆိုတော့ကျွန်တော်တို့က policy မရှိပါဘူး။ဒီဟာနားလည်အကယ်၍ပြောခဲ့တယ်နားလည်မှုလွဲတော့ဖြစ်ဖြစ်ဖြစ်မယ်။ဒီတော့ဒီကျွန်တော်ခုနကပြောသလိုအကြံဖတ်အုပ်စုအကြံဖတ်အဖွဲ့အကြံဖတ်သမားလို့တတ်မှတ်ရတရားဝင်တတ်မှတ်လို့ရအစိုးရအဖွဲ့မရှိပါဘူး။ဒီအစိုးရအဖွဲ့ကနေပြီးတော့တရားဝင်မတတ်မှတ်တဲ့အဖွဲ့အစည်းတွေဟာအကြံဖတ်လို့ပြောလို့မရပါဘူး။ဒါမှနားလည်မှုလွဲတော့ရာဇဝမှုကျူးလွန်တာတခါတော့နော်။ရာဇဝမှုကျူးလွန်တဲ့ပုဂ္ဂိုလ်တူတော်လည်းကောင်းအဖွဲ့တော်လည်းကောင်းဒီတရားဝင်ရအကြီးကြီးတော့ရာဇဝမှုကျွနေတာအကြံဖတ်ကတတ်မှတ်တာဒီမြေပြင်မှာရှိတဲ့အဖွဲ့ကတတ်မှတ်လို့မရပါဘူးအာဏာပိုင်ကတတ်မှတ်လို့မရပါဘူးအစိုးရအဖွဲ့ကတတ်မှတ်လို့ရတာဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဒီကိစ္စတော့ခုနကတော့ဆရာပြောတဲ့ကိစ္စကိုကျွန်တော်မသိတဲ့အတွက်ကြောင့်ကျွန်တော်နေမှတ်ချက်တော့ဘာအိတ်တော့တိတိတော့မှတ်ချက်မပေးချင်ဘူးဆရာတို့ဘက်ကဒီလိုသဘောထားရှိရဆိုတာကိုအခုရှင်းရှင်းလင်းလင်းသိရတယ်ပေါ့လေဒါပေမဲ့ဟိုအောက်ချိန်မှာအဲ့လိုမျိုးဟိုပြဿနာတွေဖြစ်တာလဲကြားရတယ်ဆိုတော့ကြတော့ဒီဟိုထိတ်က NUG ရဲ့သဘောထား NUG ရဲ့ဘူဝါဒတွေကိုအောက်ခြေကဟိုရဲဘော်တွေအောက်ခြေကဒီပကပပပတွေကိုဟိုတတိချာချာဟိုနားလဲအောင်သဘောပေါက်အောင်ဟို NUG ကနေပြီးတော့ရှင်းပြတဲ့အပိုင်းမှာများဟိုလိုအပ်ချက် communication ပြတ်နေတဲ့ဟိုဟာမျိုးအဲ့လိုအခြေအနေမျိုးများရှိနေပါသလားဆရာဟုတ်ကဲ့ communication gap ပါတော့
ဘယ်နေရာမှာမဆိုရှိနိုင်ပါဘူး။ပုံမှန်အချိန်ကာလမှာတော့မှ communication gap တွေရှိတယ်။နောက်ဒီကျွန်တော်ဒီဖွင့်ပေါ်ပြီးတိုင်းပြည်တွေမှာတော့မှနောက်ငင်းချမ်းတဲ့တိုင်းပြည်တွေတော့မှ communication gap ရှိတယ်။ misunderstanding ရှိတယ်။အခုတော့စစ်ဖြစ်နေတဲ့အချိန်တော်လှန်ရေးခုကတော်လှန်ရေးဆင်နွှဲနေတဲ့အချိန်တော်လှန်ရေးအစိုးရကာလမှာတော့ရှိနိုင်ပါတော့မှဖြစ်နိုင်ပါတယ်။ဆိုတော့အဲ့လိုမျိုးမဖြစ်အောင်တော့အတက်လက်ဆုံးလုပ်တယ်။ဥပမာဒီကိစ္စမှာဆိုရင်လည်းကျွန်တော်ကဆိုရင်ဂျာကာလာပြည်သူများဟုတ်ကဲ့ဒီဘောကောမတီရှိပါတယ်။ပြည်တော်စုဝင်ကြီးချုပ်ကိုယ်တိုင်ဦးစားဦးစီးတဲ့အဖွဲ့ဖြစ်ပါတယ်။ပြီးတော့အဲ့ဒီမှာမြို့နယ်အဖွဲ့တွေနဲ့ဒီအလှတော်တပတ်တစ်ခါတွဲဆောင်တာတွေရှိတယ်။အဲ့တော့အဲ့ဒီမှာအဲ့လိုမျိုးတက်လာဒီလိုမျိုးကိစ္စတွေကိုအဲ့လိုမျိုးဆွေးနွေးကြတာအဲ့လိုမျိုးတိုင်တော်တာတွေရှိရင်ဒီဆွေးနွေးပြီးတော့ညှိနှိုင်းတာအရေးလိုအပ်တယ်လို့အရေးယူဆောင်ရတာတွေရှိတယ်လို့ကျွန်တော်ပြောချင်ပါတယ်။နောက်ဘာကောလဲဆို capacity building ပေါ့။ capacity building လို့မျိုးသင်ကြားနိုင်ဖို့လည်းအရေးကြီးတယ်ပေါ့။လူကစိတ်နှောင့်မှန်းခြင်းမှမယ်။နောက်ဒီတိုက်ပွဲတွေစစ်တွေဖြစ်တဲ့အခါကျတော့ခါကျ emotional fight ရှိရှိတယ်ယူပေါ့နော်အဲဒီမှာဒီငါ့ကိုလုခဲ့တာငါဟာမိသားစုကအင်းငါ့အမေအင်းမိရှုတာစသဖြင့်ရှိကောင်းရှိဒါပေမဲ့အဲ့လိုမျိုးကလေးစားရှိဖို့မလုပ်ရဘူးဆိုတဲ့ခါလည်းကျွန်တော်တို့မှာဟိုတော့ခါတော့ရှိပါတယ်ဆိုတော့အဲ့တော့မျိုးတွေမလိုက်နိုင်ရင်မလိုက်နာတော့ရေးယူဖို့နောက်တစ်ခုကဆရာပြောသလိုဒီဟိုဘူအပြည့်ချထားတာ policy အပြည့်ချထားတာအောက်ခြေကမသိရင်သိအောင်လုပ်ရမယ့်ဟာတွေရှိပါတယ်ဟိုကျွန်တော်တို့အစိုးရနဲ့တာဝန်ရှိတယ်သင်ဒီခုနကတော့ပြောတဲ့ capacity building ဆိုတဲ့သင်တန်းတွေပို့ချဖို့ရှိတယ်အဲ့လိုမျိုးမဖြစ်အဲ့လိုမျိုး communication gap ဖြစ်အောင်လို့ communication တွေမရှိအောင်လို့ attempt စတက်ကဖြတ်တောက်ထားတယ်အများကြီးရှိတယ် internet မရှိဘူး phone မရှိဘူးစသဖြင့်ပေါ့အဲ့ဒီမှာပြဿနာတွေဟိုမှာဆေးဝါးတက်နေရင်တော့ဒီမှာပြဿနာရှိဒီ line ကြွားတာပြဿနာအဲ့လိုမျိုးပေါ့နော်အဲ့ဒီခါမှာအဲ့ဂျာတရားနေပြီးတော့လုံနေရတဲ့အခက်အခဲတွေရှိတယ်ဆိုတော့ဒီပြဿနာကဘယ်တော့မှမေးရပြေရရင်တော့ communication gap ဆိုတာရှိနိုင်ပါတယ်မရှိအောင်လည်းတက်နေဆုံးစူးစမ်းနေပါတယ်ဒါပေမဲ့ရှိနေတဲ့အဲ့လိုမျိုးဖြစ်လာရင်လည်းတာဝန်ယူမှုတာဝန်ထမှုရှိမှုအတွက်ပေါ့အရေးယူဆောင်ရဖို့ဆိုတော့ကျွန်တော်လုံရမယ်ဆိုတာလေကျွန်တော်လက်ခံတာလည်းလုံနေတယ်ပေါ့နော်ဒါပေမဲ့အခက်အခဲကြီးကတော့နေရာအနှံ့မှာရှိနေတယ်ဆိုတော့